ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မနက်ပိုင်းညီပည့်ရောင်းလာပြီးတော့မှမြန်မာပြည်မှာတဲ့အမှန်တရားပြောက်နေအမှန်တရားပြောက်ကွယ်နေတယ်တဲ့အမှန်တရားကပြောက်ကွယ်နေတာမဟုတ်ဗျာအမှန်တရားရှိတယ်ညီပည့်တရားအမှန်တရားကိုမသိတာညီပည့်တရားအမှန်တရားမသိတာအမှန်တရားပြောက်ကွယ်နေတာမဟုတ်ဘူးအမှန်တရားရှိတယ်အမှန်တရားရှိပြီးတော့ညီပိတ်တရားအမှန်တရားဆိုတာမသိရ။ဟိုဗီဒီယိုတွေဖမ်းလို့မိသွားတဲ့ကောင်တော့အသေးပဲ။ဒီဘက်ကစစ်တပ်ကဖမ်းလိုက်လို့ရှိရင်တော့သူတို့နောက်ဆုံးတနာသောအဖြစ်လက်သုံးချောင်းလေးထောင်ခိုင်းပြီးတော့ဟိုဓာတ်ပုံလေးဗိုလ်ဂျိုလေးရိုက်ပြီးတော့ပြန်ပြီးတော့မှတင်ပေးသေးတယ်။ဒီလောက်သူတို့တက်ညှပြီးတာဗျာ။နော်။ဟိုဗီဒီယိုတွေကိုမိလို့ရှိရင်လက်သုံးချောင်းလေးထောင်ပြီးတော့ရေတော်ဘုံအောင်ရမည်ဆိုပြီးတော့တို့နောက်ဆုံးအချိန်អော်ခိုင်းသေးတယ်တော်တော်တနာဟိုဘယ်လိုပြောမလဲဟိုစစ်သားတွေရဲတွေကတော်တော်ဟိုစာနာစိတ်ရှိတယ်ဆိုတော့ဟိုပြတာပေါ့ဗျာ line up line up ထင်တော့ထင်တော့ဖြစ်နေတယ်ကိုအထုမင်္ဂလာပါကိုအထုကျွန်တော်တင်ပေးမယ်အဲ့ဒီကျွန်တော်ဒီနေ့မနက်လာဆဲတာပေါ့နော်လာဆဲတဲ့ကောင်သူ့ရဲ့အကောင့်နဲ့သူ့ရဲ့ပုံကျွန်တော်တင်ပေးမယ်ဘာလို့လဲဆိုတော့ဒီကောင်ကညီပိတ်တယ်ငပိတ်ငပိတ်နေအမှန်တရားအမှန်တရားကပျောက်ကွယ်နေတာတဲ့အမှန်တရားကပျောက်ကွယ်နေတာမဟုတ်အမှန်တရားရှိပြီးသားအမှန်တရားကိုနားမလည်ကြတာပဲရှိတယ်မေမေလာမကြောင်းတက်မဲ့လူနဲ့မေမေလာမရေရှုံးမဲ့သူနဲ့ဟမ်မေမေလာမယုံတက်မဲ့သူနဲ့မေမေလာမယုံတက်မဲ့သူကြောင်းတက်မဲ့သူတွေကကိစ္စမရှိဘူးဗျမေမေလာမရေရှုံးမဲ့သူကတော့မို့တက်နေလောက်ပဲအာမင်္ဂလာပါဦးအားစိန်နာမင်္ဂလာပါဗျာဒီကောင်တွေကဆဲတယ်ဗျဒါဆဲတယ်သူတို့နဲ့ကျွန်တော်တို့ကတိတ်ပြီးတော့ရှင်ပြီးတော့ဆဲကြရမှာဟို Facebook မှာလည်းကျွန်တော်တို့ကလာပြီးတော့မှဆွေးနွေးလို့ရတယ်ကျွန်တော်တို့ကလည်းတွားပြီးတော့ဆွေးနွေးမယ်လို့တွားပြီးတော့မှပြောထားတယ်ကျွန်တော်တို့ကပြောမယ်ဆိုလို့ရှင်တန်းတူလို့တော့တန်းတူလို့စိန်ခေါ်တာတော့မဟုတ်ဘူးတန်းမတူဘူးဒီကောင်နေနဲ့ကျွန်တော်တို့ကတန်းမတူပေမဲ့ကျွန်တော်တို့ကဘယ်လိုပြောမလဲအောက်လက်ကနေထိုးတာပေါ့ဗျာပြောမယ်ဆိုလို့ရှင်လက်ဝဲထိုးတယ်လို့ဆိုအောက်ကြီးကနေထိုးတာမတူဘူးဒီကောင်နေနဲ့ကျွန်တော်တို့ကတိုးတော်လဲဟိုလာပြီးတော့ဆွေးနွေးလိုက်လို့ကိုနဲ့သူနဲ့ပြောဆိုပြီးတော့မှသဘောတရားလေးနားလည်သွားပြီးသဘောပေါက်ပြီးတော့မှအကြမ်းဖက်တဲ့လုပ်ရက်တွေကိုမလုပ်ဟိုလူတစ်ယောက်ကပဲမလုပ်မလုပ်နှစ်ယောက်ပဲမလုပ်မလုပ်အဲ့သဘောမျိုးနဲ့ကျွန်တော်တို့ကဟိုအောက်ကျခံပြီးတော့ကျွန်တော်တို့ကလိုက်ထိုးပေးနေတာအမှန်တကယ်တော့ဒီကောင်နေနဲ့တမ်းမတူကျွန်တော်တို့ကတမ်းမတူပေနဲ့ကိုနှိမ်ချပြီးတော့လိုက်ထိုးလိုင်းကတိတ်ချင်းနေမကောင်းဘူရိုင်းဆိုင်ကြတယ်လူစိတ်ပြောက်တာတော့ကြာပါပြီ energy အစိုးရအစဖြစ်ခရင်ကဒီကောင်တွေကလူစိတ်ပြောက်သွားတာတိရစ္ဆာန်စိတ်တွေပေါက်တန်ငါမမသိဆရာမမသိအဲ့လိုလူတန်းသားတွေ ਨੇ ကျွန်တော်တို့ကရှင်ထိုးရတယ်ဆိုတာကျွန်တော်တို့ကဘယ်လိုပြောမလဲကိုကအကျော်ပေးပြီးထိုးနေရ
မင်္ဂလာပါဖေဟာမင်္ဂလာပါတင်းရင်ထက်အခုဆိုရင်ဟိုမှာဟိုတနေ့ကဆိုရင်လည်းအမေရိကန်မှာနေတဲ့ဒိုရိုစီကိုယ်တိုင်ပြောနေပြီပြည်ထောင်တေကိုယ်ရင်ကိုပြန်ကြနော်အယူဂျီစီအာဘေးကအလူခံလို့ရဖို့အတွက်ကိုနင်တို့ကသေပေးနေရတာအသက်ထုတ်ပေးနေရတယ်ဆိုတာကျွန်တော်တို့ကဟိုးစောကြီးတွေကပြောပြီးသားဟိုဒီအယူဂျီစီအာဘေးအလူခံလို့ရဖို့အတွက်ကို PDF တွေသေပေးနေရနော်မြန်မာပြည်မှာတော့မြန်မာပြည်ကပြည်သူလူထုကိုတော့ပျော်ဝဲချင်ပွဲတွေမလုပ်နဲ့တယ်ဟမ်တော်စံသူကြီးမွေးနေပွဲကြတော့ချိန်ချိန်တဲအမေရိကန်မှာကျင်းပနေလိုက်ကြတာခင်ဗျားတို့အဲ့ဒါစဉ်းစားပေါ့ဗျာမြန်မာပြည်မှာရှိပြီးတော့အဲ့ဒီ UNG CRB ကိုထောက်ခံနေတဲ့ငပိန်ငတုံးနေနော်ခင်ဗျားတို့ကပိတ်ပင်ထားတာနိုင်ငံသားမှာနေတဲ့လူခံနေတဲ့ပုံကိုတွေကဟိုကအကြောင်းပြလိုက်ဒီဟာအကြောင်းပြလိုက်နေအမျိုးမျိုးလူခံနေတာ PDF တယောက်သေးပြီဆိုလို့ချင်းလဲအာ PDF တယောက်သေးတဲ့အတွက်ကြောင့်အလူခံမြန်ပြီးကောင်းစင်တက်ပြီးတော့ဟမ်အခုဘုန်းကဘုန်းကဒေါ်လာ၄သိန်းနဲ့နော်သူတိုက်ွက်ခေါ်ဖို့တိုက်ွက်ဆင်ဖို့အတွက်ဒေါ်လာ၄သိန်းရှယ်လင်းခေါ်ထားတာခင်ဗျားတို့ခင်ဗျားတို့ငတုံးငပိန်းတွေလူလယ်တွေကဟမ်ချင်းထက်အယူဂျီစီအာဘေးကဟိုဟိုအယောင်းလိုက်ဒီအယောင်းလိုက်ဒီကြားရပါလေဘိုးချုပ်မူရင်းမင်းအောင်လိုက်အိမ်ကိုရောင်းတယ်ဝယ်တဲ့ခေါ်လဲဆောက်ယူတကယ်ဆောက်ယူဘိုးချုပ်မူရင်းမင်းအောင်လိုက်အိမ်ရဲ့ဟို square feet ပေါ့ဗျာပြောမယ်ဆိုရင်ဟိုဒီမဲ့ဆိုရင်တော့ square feet နဲ့တုံးတာမြန်မာပြည်မှာဆိုတော့ပေပေါ့ပေနဲ့ပဲထားပါသူရဲ့အိမ်ပေါ့ဟိုအိမ်အကျယ်ဝန်းဘယ်လောက်ရှိမှမသိရှာကျယ်ဘယ်လောက်ရှိမှမသိချောက်ဝယ်နေတကယ်ဆောက်ယူနေဆိုသွားဝယ်ပြီးတော့နေလို့မမရတဲ့ဟာအယူကြည့်ခြင်းထဲတာကိုခံနေကြတာကျွန်တော်ပြောတယ်ဟိုအေးတော့ဘုံအောင်မအောင်တော့မသိဘူး PDF တွေဈေးအောင်နေပြီဆိုတော့ကျွန်တော်ပြောတယ်အခုကြည့်ပါလားယောက်ျားယောက်ျားချင်းလဲမင်္ဂလာဆောင်ကုန်ပြီ PDF တွေကြည့်လိုက်ချလိခင်ဗျားတို့ဟမ်သူတို့ဒုက္ခသူတို့ပေးပြီအခုတော်တော်များများလဲတွေ့နေရပါတယ် PDF တွေပြန်ပြီးတော့အလင်းဝင်လာတာကိုပြောမယ်ဆိုရင်တော့ဒီ logo PDF တွေပေါ့ဗျာနော် logo PDF တွေကတော့အလင်းဝင်လို့လွယ်တယ်ဗျအဲ့ဒီတိုင်းသာလက်နဲ့ကင်နေရဲ့လက်အောက်မှာခိုးလုံနေတဲ့ PDF တွေကတော့ဝင်လို့မရခင်ဗျပြေးလို့လွတ်လို့မလွတ်လို့ရှင်တော့ဒီကောင်တွေပြန်ဖတ်မိရင်တော့ကိုကြောပဲဒီတိုင်းသားလက်နဲ့ကိုင်နေရလဲ logo PDF တွေကိုသူတို့ကဘာလို့ထားထားလဲဆိုတော့ဒီကောင်တွေကိုအကြောင်းပြပြီးတော့မှရတဲ့လူငွေတွေကိုဘုံကြတယ်လေနိုင်ငံသားမှာလူခန်းတဲ့ပုံကိုတွေကလဲအမေထီရောင်းလိုက်အမေဖနှက်ရောင်းလိုက်နောက်ကျရင်အမေအတွင်းငန်တွေဘာတွေလဲလာအောင်မှာတော်လေးကိုယူကြဘူးကိုရင်ကြတော့စားတရားမရှိပြင်းဟိုလူတက်ဖို့ကြတော့ပတ်စံနေထည့်ပေးနေကြတယ်ဟမ်ကိုအားကုသူတွေကိုဝယ်ယူနေကြတယ်ကိုတော်မှတမင်းတနေ့သုံးနဲ့စားဖို့ကမနေ့ရုံးကန်နေရတာအဲ့ဒီကြားထဲမှာ PDF တွေကိုခင်ဗျားတို့ကပံ့ပိုးနေကြတာခင်ဗျားတို့ကျွန်တော်ပြောပြီးသားပဲခင်ဗျားတို့အဲ့ဒီကြည်စမ်းခင်ဗျားတို့စီတနေ့မဟုတ်တနေ့ပြန်ရောက်လာလိမ့်မယ်လို့ဟိုတလောလေးကလည်းတွေ့ပါတယ်နော်ဟို PDF တွေတက်နိုင်တဲ့လောက်ပံ့ပိုးနေတဲ့ကောင်တော်ကောင်ရဲ့အဖေကိုတတ်သွားတဲ့ PDF ကအဲ့ဒါပဲအဲ့ဒါအကူအကူတို့ကိုအကျိုးပေးတာနော်ကိုအကူတို့ကိုအကျိုးပေးတာသူများတွေကိုတတ်ဖို့အတွက်ပတ်စံ PDF ကိုပတ်စံသွားပေးလိုက်လို့ကိုမိသားစုဝင်တွေကကိုအဖေနော်ကိုဖေကိုတိုင်း PDF ကတတ်လိုက်တယ်ပြီးရောအဲ့ဒါခင်ဗျားတို့ဝစ်လေတယ်လို့ခေါ်တယ်နော်တ
ตะเมียรี่อัตตะโพด้วยเค้าเหมียรี่อ่ะประสันตั้วไปด่าโอ้พี่รอเค้าเหมียรี่อเมรี่เค้าเหมียรี่นมารี่อัตตะขามาเค้าเหมียรี่นองดายาจ๋าเฮาเด้อมะล่ะฮะเอลุนองดาไม่เอาเค้าเหมียรี่จุรุอ่ะจูเปียวท่าเด้อเค้าเหมียรี่ดุขะยอมมาจ้าวลุจุรุเนี่ยบัวฤเนี่ยอัตตะฤเนี่ยยีนพี่รอเค้าเหมียรี่เปียวไปนี่ล่ะเนาะบ้ามาโหลจินลุเค้าเหมียรี่ตั้วเปียวไปนี่น่ะหมอบ่ จุดๆน่ะนี่น่ะจุดๆย่าน่ะแต่บ้าจ้องเลยสรุปลูกนี่ก็อัตตะดิไม่เตยเสียจินลูกเนาะโกต้ายมีญิงญั้นเสียจินลูกเตี่ยวเนี่ยเตี่ยวอมุริยะนี่มาปွားพุตะกูจุดๆอ่ะบัวเนี่ยยีนมีเปียวไปนี่ล่ะเค้าเหมียรี่อ่ะเดี๋ยวเปียวไปนี่น่ะเรามาน้ามาทางกูเค้าเหมียรี่อฉิงๆตับพุ ยอกเปลี่ยนไปนี่แหละหลูนี่แหละสึกาจ้ะเราเค้าเหมียรี่ตะตุยไม่ตั้งไล่หน้าตรงจ้ะอะกูเค้าเหมียรี่จนเปล่าได้ไอ้แต่เค้าเหมียรี่ลาเลยมั้ยไอ้จีซันเค้าเหมียรี่เค้าเหมียรี่เวไปไล่ได้จีซันเค้าเหมียรี่มีตาสุแล้วเปลี่ยนลาเลยมั้ยเค้าเหมียรี่ไม่ยอมชินแต่นี่ไม่เข้าแต่นี่บ่เนี่ยเนาะแต่นี่ไม่เข้าแต่นี่ลาเลยมั้ยอะจากันมาเค้าเหมียรี่นองท้าไม่อยากจ้ะเนี่ยไอ้นี่ ขมย่ารู้เว็บไปไล่ได้จีซันนี่ขมย่ารู้ฉิเมี่ยวเข็นมาขมย่ารู้ลุ้ยยัดดิโอยัดด้านยันปูก้องเลยเนาะตะกุโซโลชิงโหดีเสียรออู้ว่าตะวะชิมาโซโลชิงอมโยตมี้เนี่ยอะซะพีดีเอฟเนี่ยยกมาหมู่ไม่คันไหนเนาะลูกลักษณะไก่เนาะเอ้อขมย่ารู้ไม่จ๋าอู้ขมย่ารู้ PDF ดิ ချင်းရှိသေးတယ်ခင်ဗျားတို့เนาะခင်ဗျားတို့ချီးတွင်းကိုနှဲ့ယူတွင်းအောင်မေးပြီးကုန်ချနေတဲ့ဟာတွေမဆင်းဟိုနဲ့တုတ်တာအဖြစ်နဲ့ခင်ဗျားတို့နဲ့တုတ်တာအထင်ပြီးတော့စားနေတောက်နေကြတဲ့ငပိတ်ငပိတ်နေအခုအဘလို့ဖြစ်နေရလဲဆိုခင်ဗျားတို့သိရမှာကဟိုခင်ဗျားတို့တုံးတယ်ခင်ဗျားတို့ရိုက်နေနော်ချင်းချင်းပြောရရင်ခင်ဗျားတို့ကြီးက อลูโซပြီးတော့มาอลูคันเนี่ยงွေတွေကောက်ခံเนี่ยพี่ခင်ဗျားတို့ပဲပြန်ตัดခိုင်းတာเนาะဒီနိုင်ငံเจ้ามาဆိုလို့ရှင်လဲကြည့်အဓိကအစိုးဆုံးကတော့ဟိုမလေးရှားတို့စင်ကာပူတို့ထိုင်းတို့ပေါ့ဗျာเนาะအုပ်စုလိုက်နိုင်ငံချင်းပြီးတော့มาအလူငွေမထည့်ရင်အပအပေါ်မတို့စစ်ခွေးတို့ဒီပုံစံမျိုးเนี่ยချင်းချောက်ပြီးတော့มาเนาะပတ်စံနေထည့်ခိုင်း ဒီနိုင်ငံမှာကျွန်တော်နေတဲ့ဘဲကောင်းမှကျွန်တော်မထည့်ခိုင်းဘူးကျွန်တော်အရင်ချင်းမှအရင်တော့လမ်းဖြတ်ချောက်တဲ့ကောင်တော်မှကျွန်တော်ဘာလဲဒေါ်လာ20ပြည့်ဒီကောင်တည်တယ်လို့ဘာလို့ねတစ်ချက်ပဲတစ်ချက်ပဲလိုက်လွင့်ပြီးပြောလိုက်တယ်ငါအရင်ချင်းဖြတ်လာခဲ့လိုက်ပြီးလို့ချင်းကြောက်ရင်လည်းလာမယ်ဆိုလို့ချင်းဖုံးဆက်ပြီးမှလာဘယ်သူမှမဆိုဖုံးဆက်ပဲနဲ့လာရင်တော့ จุ๊บซูมซูเนี่ยหลุပြောပြီးတာဘယ်သူလာလာကျွန်တော်တငယ်ချင်းအရင်နေတော့မှာဖုံးဆက်ပြီးမှလာတယ်အရင်တော့ကျွန်တော်အရင်ချိန်ပဲလမ်းချောက်နေတဲ့ကောင်ကျွန်တော်တစ်ချက်ပဲပြောလိုက်တာနောက်ကျွန်တော်အရင်ရှိတော့လမ်းမချောက်ရဲ့သူတို့ကိုယ်တိုင်ကြတော့သေမာချောက်တယ်သူများကြတော့အမျိုးမျိုးဒုက္ခပေးဖို့စဉ်းစားကြတယ်သူတို့ကိုယ်တိုင်ကြတော့မပေးဆက်ရဲဘူး ပြောတာသူတို့အယူကြီးစီယာပေးကဘယ်တော့မှအဆိုးရဖြစ်လာမှာမဟုတ်ဘူးဒီဟာပေါ်တော့ချမ်းလားချမ်းအင်းနေဝင်လေချမ်းအင်းနေဝင်လိုက်
မင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါနော်သူတို့အချင်းချင်းကိုစောနေတာကျွန်တော်ပြောချင်တာကအယူကြီးဆရာဘေးကတကယ်တမ်းတော့နိုင်ငံဟိုဘယ်လိုပြောမလဲမတည်ငြိမ်အောင်လုပ်တဲ့အဖွဲ့အစည်းခုပဲဖြစ်တယ်ဘာမှဆိုရဖြစ်ရှင်လို့မဟုတ်ဘူးတိုင်းသားတွေရဲ့အခွင့်အရေးကိုလိုလားလို့နော်အစိုးရဖွဲ့ထားတာလည်းမဟုတ်ဘူးဒီနေ့ဒီချိန်ဒီကြည့်လိုက်တိုင်းသားတွေကိုဂတိကဝတ်တွေဘာတွေပေးထားပြီးပြီမို
ကယ်တမ်းတော့တိုင်းရင်းသားတွေကိုသူတို့အစိုးရဖြစ်လာရင်ဘာတွေဘာတွေပေးပါမယ်ဆိုတော့ဂတိကူပဲဘာတစ်ခုမှမရှိဘူးသူတို့အစိုးရဖြစ်လာခဲ့လို့ရှိရင်စီဝူးစီချုပ်ကဘသူတမရဘသူဆိုတာလည်းတရားဝင်ကြေညာရတာမရှိဘူးနော်အခုလဒူလတိဝါလာအဲ့ကောင်ဆိုရင်လည်းယာယီတမရပဲလေဟုတ်လားဒါမြင်နေတွေ့နေရတာပဲကာကွယ်ရေးဝန်ကြီးပဲရှိတယ်ကာကွယ်ရေးဝန်ကြီးချုပ်ဆိုမရှိသေးဘူးလေအဲ့တော့စဉ်းစားပါဗျာနော်ကိုတေတွင်ကိုနှစ်တရက်နှစ်အောင်တူးနေကြတဲ့ PDF တွေနော်အလူငွေဆိုပြီးတော့ထည့်ဝင်နေတဲ့ပုံကိုယ်တွေနော်အဲ့ဒီအကုသူတွေမကြခင်ခင်ဗျားတို့ချီတံပြန်လာလိမ့်မယ်အခုခက်ကနော်အခုခက်ကခင်ဗျားတို့နောက်ဘဝမကူဒီဘဝမှာတည်းစော်တာနော်ဒီဘဝမှာတည်းခင်ဗျားတို့ရဲ့အကုသူခင်ဗျားတို့ပဲအကျိုးပေးမှာနောက်ဘဝဆိုတာမကူမယုံမရှိနဲ့အခုခင်ဗျားတို့လာလိမ့်မယ်အခုမြန်မာနိုင်ငံမှာပြည်သူစစ်များများဖွဲ့နိုင်ခင်ဗျားတို့နာပြီခင်ဗျားမယုံမရှိနဲ့ခင်ဗျားတို့ PDF တွေနေစရာနေရာမရှိဘူးတောင်မြင်လွတ်တဲ့ခွေးတာခွေးရမှာခင်ဗျားတယောက်ယောက်ကချီးပါတိုင်းစားရအောင်မယ်နော်မြန်မာပြည်ကိုကြတော့အမျိုးမျိုးစီးပွားရေးပိတ်ဆို့တယ်ပြည်ဒီဒုက္ခရောက်နေတဲ့ပြည်သူတွေချီကခင်ဗျားတို့တခါအလူငွေဆိုတခါငွေတွေကောက်ခံတယ်ပြီးဒီစကိုင်းပတ်ဆိုလို့ရှင်လည်းခင်ဗျားတို့အိမ်တင်းယုံဘလောက်နှုံးဆိုပြီးတော့ခင်ဗျားတို့လိုက်ကောက်တယ်ဆံပနဲ့ပြီးဘနတင်းစီရဘလောက်နဲ့ဟမ်အခုကဘယ်လိုဖြစ်နေတာလဲဆိုတော့အိုအစောဒီဆယ်လီတွေပေါ့ဗျာအနုပညာဘက်ကရောအနုပညာဘက်လိုပဲပြောမှာပေါ့ဗျာနော်အဲ့ဒီလမ်းရကောင်းနေလက်သုံးချောင်းထောင်ပြီးအခုပြေးကြမယ်ကောင်းနေကြည့်ပဲသူတို့မိသားစုတွေဒါဒီပြည်တွင်းထဲမှာကြံနေခဲ့တဲ့လူတွေပေါ့ဗျာဒီဟိုတော်တဲ့ဟိုလွတ်မြောက်ရနေမြေမြောက်တဲ့သူတွေပြောမယ်ဆိုတော့ငါပေါ့တို့ပေါ့ဗျာငါပေါ့တို့ဒါပြေးမှာမဟုတ်တာအေးဒါပေမဲ့ငါပေါ့တို့ပြေးမယ်ဆိုလို့ရှိရင်သူတို့မိသားစုကိုတနေရရောက်ခေါ်ပြီးတော့လွတ်မြောက်ရအောင်ခေါ်လို့ရရင်ခေါ်ပြီးပြေးမဲ့သဘောမျိုးပဲသူတို့မိသားသူရဲ့မိသားစုကမြို့ပေါ်မှာရှိနေတဲ့အတွက်ကြောင့်သူပြေးလို့မရဘူးကျန်တဲ့မိသားစုလိုက်တွေကတော့ပြေးကုန်ပြီပြေးဖို့တန်းစီနေတဲ့လူတွေတပုံကြီးပဲကိုရဟိုဆရာတော်တွေဆရာသမားတွေကလည်းတားတယ်ဗျနော်ဟိုဒီအခုလက်ရှိလုပ်နေတဲ့နိုင်ငံရေးကိုဆက်မလုပ်ဘူးပေါ့နော်အရင်နဲ့ဟိုဘယ်လိုပြောမလဲစိတ်သောကတွေရောက်တယ်ပေါ့ဟိုကို့အတွက်ကို့အတွက်ကတော့အပူပင်မရှိဘူးဗျဒါပေမဲ့ကို့နိုင်ငံမှာရှိတဲ့နော်အေးချမ်းချမ်းနေခြင်းတဲ့ပြည်သူတွေအတွက်ကိုကျွန်တော်တို့ကစိတ်သောကရောက်တာပဲရှိတယ်ကျွန်တော်အတွက်အေးဆေးပဲကျွန်တော်လင်းနေမြင်ရအေးဆေးအလုတ်လုတ်ပုံမှန်လုတ်ပုံမှန်စားနော်ပိုချန်လာလေးလူတန်းဒီလိုလုပ်လို့ရတယ်နေလို့ရတယ်နော်အေးဝဝအေးလို့ရတယ်အခုကအေးဝဝလည်းမအေးရဘူးအေးမဝဝမအေးရဘူးဆိုတော့ဘယ်လိုဖြစ်နေရလဲဆိုတော့အော်မြန်မာပြည်မှာအေးချမ်းချမ်းနေခြင်းတဲ့သူတွေအလုတ်ကောင်းကောင်းမမမလုပ်ရရဲ့လားတွားလာတဲ့နေရာမှာအဆင်ပြေရဲ့လားဒါမျိုးတွေလေးစဉ်းစားရတယ်ဒီတွေ့တွေကဟိုအေးစစ်စစ်နေတဲ့အချိန်ကြလို့ချင်းဒီတွေ့တွေကခေါင်းထဲဝင်လာကျွန်တော်ရဲ့အရင်ကစိတ်ရင်းခံပြောမယ်ဆိုလို့ချင်းကျွန်တော်တိုင်းရင်းသားတွေတယောက်မှမသေးသေးခင်ဘူးလူရုပ်မာတွေရဲ့နော်တိမ့်သွင်းမှုမှိုင်းတိုက်မှုကြောင့်တော်တဲ့ရောက်သွားတဲ့ဟို PDF တွေပေါ့နော်ကျွန်တော်တို့အသက်ကြီးတဲ့လူတွေပါတယ်ကျွန်တော်တို့တူရွယ်ကျွန်တော်တို့သားရွယ်တွေပါတယ်
ဒီကလေးတွေလည်းဘဝမပြတ်စေခြင်းဘာလို့လဲဆိုတော့ဟိုအညွန့်တလူလူတက်နေတဲ့အချိန်မှာလူယုံမှာတတိုက်ကနေပြီးတော့မှเนาะသူတို့ကောင်းစားရေးအတွက်သူတို့အဖွဲ့အစည်းအစဉ်ပြေရေးအတွက်အတုံးချခံရတဲ့ဥစ္စာကိုကျွန်တော်တို့အဲ့ဒါမျိုးမဖြစ်စေခြင်းအဲ့ဒါကြောင့်မလို့အမုန်းခံအဆဲခံเนาะတက်ဖြတ်မယ်ဆိုတဲ့ကြားရရတွေတော့ကျွန်တော်တို့ကပြောနေရတာ ကျွန်တော်ကလည်းကျွန်တော်အေးလူလူနေလို့ရနေလို့ရတယ်ဘသူရထောက်ပံ့ကြီးမှလည်းမယူထားဘူးတစ်ချက်တပြားမှမယူထားတာเนาะအဲ့ဒီထောက်ပံ့အဲ့ဒီကျွန်တော်တို့ပြောဖို့အတွက်ကိုထောက်ပံ့ကြီးပေးထားလို့ကျွန်တော်ကထောက်ပံ့ကြီးစားပြီးတော့မှပြောနေတယ်ဆိုလို့ရှိရင်ကျွန်တော်စားတဲ့အစာတိုင်းဟာသွေးအံပြီးတည်ရပါစေရဲ့တဲ့လားကျွန်တော်တို့ဘသူရှိရမှအလှခံပြီးတော့စားထားတာတစ်ချက်တပြားမှမရှိဘူး တောင်းရမိစားရတာလေတခုမှမရှိဘူးဒီလိုပြောဖို့အတွက်သူများထောက်ပံ့ထားတာလေတစ်ချက်တပြားမှမရှိဘူးကျွန်တော်စားတဲ့ထမင်းကျွန်တော်တို့ရုံရုံကြီးကြီးနဲ့စားလို့ရတယ်လက်ပြလုံးနဲ့ကျွန်တော်တို့ဘသူပတ်စံတစ်ချက်တပြားမှမစားတာဘူးကိုနှစ်ဖူးကချွေချီမှကြောင်းခြာထားတဲ့ပတ်စံပဲကျွန်တော်တို့စားတာကျွန်တော်တို့ဒီလိုလိုင်းပေါ်မှာပြောပေးဖို့တွက်ကို အာဟိုလူကပတ်စံပေးလို့ဒီလူကပတ်စံပေးလို့ဆိုပြီးအဲ့လိုစားနေတဲ့ထဲမှာကျွန်တော်တို့မပါဘူးကျွန်တော်စားတဲ့ထမင်းလှုပ်တိုင်းမှာထမင်းစီတိုင်းမှာတမအားစီဝကြတယ်เนาะသူများရဲ့အသက်တွေသွေးတွေရွှေတွေမပါဘူးမျက်ရည်တွေမပါဘူးကျွန်တော်စားတဲ့ထမင်းနဲ့ဟင်းရအတိတရားမဲကြတာလေ ဒီနေ့ဆိုညီပိန်းကောင်တော့ငပိန်းပေါ့ဗျာငပိန်းကောင်တော့ကျွန်တော်လာဆဲတယ်မင်းတို့တမိသားသူလုံးပေါင်းမှာငါ့လောက်တော့ပညာမတတ်ဘူးတဲ့အတန်းပညာတတ်ပေမဲ့အသိပညာမတတ်တဲ့ဟာသုံးစားလို့မရတာเนาะအတန်းပညာမတတ်ပေမဲ့အသိပညာတတ်တဲ့လူနဲ့အတန်းပညာတတ်ပြီးအသိပညာမတတ်တဲ့မရှိတဲ့လူ ကြိုက်တဲ့နေရာသွားကြည့်လိုက်ကြိုက်တဲ့နေရာချင်းအမြဲတမ်းအတတ်ပညာတက်တဲ့ကောင်နောက်ဆုံးမှာပဲဘယ်တော့မှရှိသွားလို့မရဘူးအသိပညာမှမရှိတာအတတ်ပညာပဲရှိရလေအတတ်ပညာလည်းရှိရမယ်အသိပညာလည်းရှိရင်တော့လူတော့ပိုဝင်ဆန့်တာပေါ့ဗျာအတတ်ပညာတက်ပြီးတော့အသိပညာမရှိရင်အဲ့လူကလုံးဝသုံးစားမရတဲ့လူပြောမယ်ဆိုရင်တော့တလိတ်စံတကောင်နဲ့နိုင်အောင်မှာတလိတ်စံသိခါကြတယ် ဟုတ်တယ်ကိုရင်ကနော်ကိုကိုဟိုဘယ်လိုပြောမလဲကိုလလွယ်ဆယ်လောက်ဖွားတယ်ပဲပြောပြောခုနှစ်လလွယ်ချစ်လောက်ဖွားတယ်ပဲပြောပြော၆လလွယ်ခုနှစ်လဖွားတယ်ပဲပြောပြောကိုရဲ့မိဘကကိုလူလားမြောက်နော်ဒုက္ခတွေအမျိုးမျိုးခံပြီးတော့မှနော်ကျွေးမွေးပြူးစုစောင့်ရှောက်ပြီးတော့လူလားမြောက်ထားထားခဲ့တာပြူးစုစောင့်ရှောက်ခဲ့တာကိုရဲ့အမေတော်မှကိုရဲ့ profile မှာမတင်နိုင်တဲ့လူတန်းစားတွေကကိုတိုင်းပြည်ကိုလာဖြတ်တဲ့မုတ်ဆိုးမအို အမေအမေခေါ်နေကြတာမချက်ဘူးလားလို့ကျွန်တော်မေးကျင်သေးတယ်မချက်ကြဘူးလားခင်ဗျားတို့ခေါ်နေတဲ့ဒီဘက်ကအဖဘုံမဆိုတဲ့ခင်ဗျားတို့နာမည်တက်ထားတဲ့ဒီဘက်ခင်ဗျားတို့ပြောတဲ့အဖဘုံမတိုက်ပေါ့ဗျာဘသူကမှမေးအောင်လိုင်းကိုအဖေမေးအောင်လိုင်းလို့ဘသူမှမခေါ်ဘူးနော်အဖေမေးအောင်လိုင်းလို့ဘသူမှမခေါ်ဘူးရှိကိုမရှိတာ ခင်ဗျားတို့ပဲတမိတဲ့မိနေတာအမေသားသမီးအဖေသားသမီးလုပ်နေကြတာဟင်အတန်းပညာတက်ပေမဲ့အသိပညာမရှိကြတာလူလူချင်းစာနာတက်တဲ့စိတ်မရှိဘူးငါတို့လို့တာပဲမှန်တယ်ငါတို့ပြောတာပဲမှန်တယ်နော်ငါတို့ဘက်မှာရဲငါတို့ဘက်မှာမရဲမင်းတို့ကအဘဘုံမှဒလန်ဒီတဲ့ဟိုကအသိဉာဏ်ပျောက်သွားတာဒီမိုကရေစီဟိုတာဗဇက်ကနေပြီးတော့ တသွင်သွင်ရေပတ်မဝင်အောင်တာပြောကြတာဒီမိုကရေစီရဲ့နှစ်သာရလည်းမသိဘူးလူခွင့်ရေးဆိုတာဘာမှမသိကြတာဟာလေဟမ်ပြည်ရက်ကိုထောက်ပံ့ပတ်မပတ်လို့ချင်းဒလန်အဲအယူကြီးကိုဝေဖန်ဒလန်အခုမင်းတို့ပြောလေဒလန်လို့ဟမ်အိုးမင်းတို့မြန်မာပြည်မှာရှိတဲ့ဂင်းဂင်းပြည်နယ်မှာလွတ်မြောက်နယ်မြေမှာနော်မြအောင်အဲ့ကောင်လဲဒလန်ပေါ့ချလေးရဲ့မှာမင်းတို့စော်ကြပြီးအမေရိကန်မှာဟိုမှာရုစီအောင်နော်
ဒေါ်လို့စီစော်လေးမင်းတို့တလန်လို့ပြီးဟိုမှာကြောက်စရာတယောက်ရှိသေးတယ်နော်အမစော်ကြလေးတလန်ဆိုပြီးတော့အခုလိုင်းပေါ်မှာတွေ့နေတယ်နော်ဝေဝေနုနော်ချစ်စချင်းကြောင်းသားမြအေးရဲ့သမီးဝေဝေနုနော်သူ့ဘန်ဂါလီလေးဟိုမှာရခိုင်ပြည်နယ်မှာကြောင်းတက်ပြီးတော့ဂုံတူးတွေဘာရင်နဲ့ရတော့အမသူကလိုက်ပေါ်မှာနော်ဝင်းဝင်ကြွားကြွားနဲ့ဟိုဒေါက်တာဂျော်နိုင်ဟုတ်တယ်အဲ့ဒီဟိုတမင်ပြူနဲ့လူနော်ဝင်းဝင်ကြွားကြွားနဲ့ဟိုဝေဝေနုကအင်္ဂလိပ်လိုရောဗမာလိုရောရေးတင်ထားတယ်ကျန်တဲ့လူတွေကကြောင်းမတက်နဲ့လို့ပြောတာသူတို့ကလားတွေကြောင်းဟိုဇာမွဲဟိုဂုံတူးတွေဘာရင်နဲ့အောင်တော့အမလိုက်ပေါ်မှာဂုံယူဝင်ကြွားစွာနဲ့ရေးနေတာမင်းတို့ကြောင်းမတက်ခြင်းလို့ကြောင်းမတက်တာဒါမင်းတို့ပညာမတက်တာမင်းတို့သားသမီးတွေပညာမတက်တာဘာမှမဖြစ်ဘူးဒါမင်းတို့မတက်ခြင်းလို့မတက်တာဒါမင်းတို့ရဲ့အခွင့်အရေးမတက်နဲ့ဒါပေမဲ့မင်းတို့မတက်ခြင်းလို့မတက်တာကိုသူများသားသမီးတွေကိုကြောင်းမတက်ရဘူးလို့ကြောင်းမတက်နဲ့လို့ကြောင်းတက်လို့ရှိရင်တတ်မယ်ဖြတ်မယ်လို့ဒါအိုးကမင်းတို့ကောင်းနေရမင်းသားကြီးရှင်တစ်ချက်လောက်ပို့ပေးလိုက်ပါဝေယံဖြိုးခမရကိုကျုပ်သိတယ်ဗျเนาะခမရအကောင့်ကိုကျွန်တော်သိတယ်ဝေယံဖြိုးအကောင့်အိုနေပိတ်တွေတော့မစိုးပါဘူးဗျာเนาะမင်းသားကြီးရှိတယ်ဆိုတော့မှမင်းသားကြီးတယောက်ပဲဖြစ်မှာပါဂျန်တဲ့လူဘယ်သူမှမရှိဘူးမြမကြီးပါဆိုလို့ရှိရင်လဲမိုက်ကယ်ကျော်မြင့်ဆိုလို့ရှိရင်လဲအများအတွက်လဲအများကြီးလုပ်ခဲ့တာပဲသူဘယ်နှခါပြောလို့လဲဟမ်အင်ယူဂျီကမလေးရှားမှာရုံးဆိုင်မယ်လို့ပြောတာဆိုင်မဆိုင်တော့မသိဘူးတော်တော်စင်အင်ယူဂျီကကောင်းနေတော့မှဟိုပြောမှဆိုလို့ရှိရင်ဒီနိုင်ငံသားမှာရန်ပုံငွေချတာတော့မှเนาะနိုင်ငံသားမှာရန်ပုံငွေချတာတော့မှရုံးပိတ်ရက်ကိုအလုတ်သမားတွေရဲ့ရုံးပိတ်ရက်ကိုပဲရွေးပြီးတော့စနေတနင်္ဂနွေမှာเนาะသူတို့ရန်ပုံငွေချနေကြတာခင်ဗျားတို့သိမှာပါခောက်တဲ့အဖွဲလည်းဘလောက်ရေရှည်ခောက်နိုင်မလဲဆိုတော့ကြည်ထားပေါ့ဗျာနော်လိုကိုပီဒီအက်တွေငတ်နေပြက်နေတယ်ဆိုတာသူတို့ပြောပြသလောက်ပဲကျွန်တော်တို့ကသိတာဒါပေမဲ့သူတို့ဘလောက်ထိဒုက္ခရောက်တယ်ခက်ခဲနေတယ်ဆိုတာသူတို့အသိဆုံးနော်ကျွန်တော်တို့သိတာ50ရာခိုင်နှုန်းလောက်ပဲသိလိမ့်မယ်သူတို့ကပို့ပြီးတော့100ရာခိုင်နှုန်းပို့သိတယ်နော်ဟိုအင်းတော့ဆိုလဲမြောင်းရေပုတ်တွေတောက်နေကြတာနော်ချူချဲလေးနဲ့စားနေရတာဟိုတလောလေးကလည်းဟိုမှာကိုပေါတော့ဝတ်သား30သားလောက်ကိုသူတို့အုပ်စုစားနေရတဲ့အနေအထားမျိုးတွေပေါ့ဗျာအယူကြီးအမျိုးမျိုးဟိုဟာရောင်းလိုက်ဒီဟာရောင်းလိုက်နဲ့ရတဲ့ပတ်စံနေရတော့ဘယ်အယူကြီးဝင်ကြီးရဲ့မိမတစားကုတ်လိုက်လဲတော့မသိဘူးဗျာနော်အယူကြီးဝင်ကြီးမိမဘယ်မိမကိုတစားကုတ်လိုက်လဲတော့မသိအဲ့တော့လောလောဆယ်တော့ခင်ဗျားတို့သိရမှာကနော် PDF တယောက်တည်တိုင်းအယူကြီးကအလူခံလို့ကောင်းတော့အယူဂျီပေးကဘလောက်ထိရောက်နိုင်မလို့ဆိုတော့အယူဂျီပေးကိုသုံးလဲသူတို့ PDF တွေပဲသုံးမှာပေါ့ဗျာဟုတ်ပြီအယူဂျီဖေးကိုသုံးပြီးထားပါစို့မြန်မာပြည်ပဲနေရာမှာသုံးမလဲမြန်မာပြည်မှာသုံးမယ်ဆိုရင်မြန်မာပြည်မှာရှိတဲ့ဗန်နေနဲ့အချိန်ဆက်ရှိမှเนาะအချိန်ဆက်ရှိမှအယူဂျီဖေးကမြန်မာပြည်မှာသုံးလို့ရမှာသူကအချိန်ဆက်မရှိဘဲနဲ့ပေါ့ဗျာခင်ဗျာဘယ်လိုလုပ်သုံးမလဲဟုတ်ပြီခင်ဗျာအယူဂျီဖေးနဲ့သုံးပြီဆိုပါစို့လူတယောက်ကဟိုဥပမာအဖြစ်လူတယောက်ကစိုင်းကြဲထားတယ်ပေါ့ဈေးစိုင်းကြဲထားတယ်ပေါ့အဲ့ဒီစိုင်းကအယူကြီးဖေးကိုလက်ခံတယ်ဟုတ်ပြီအဲ့ဒီအယူကြီးဖေးကိုလက်ခံထားပြီမဲ့သူကတကယ်ငွေသားလိုချင်လို့ထုတ်မယ်ဆိုလို့ချင်းဘယ်မှာသွားထုတ်မှာလဲမြန်မာပြည်မှာအယူကြီးကဖွင့်လှစ်ထားတဲ့ဘဏ်ရှိလို့လားပြောကြည့်ပါဒီနိုင်ငံမှာကကတ်နဲ့ပဲအများဆုံးသုံးကြတယ်။ဘာလို့လဲဆိုတော့ဘယ်နေရာမှာသုံးသုံးဒီကတ်ကအဆင်ပြေတယ်။ခင်ဗျမြန်မာပြည်မှာနေရာတိုင်းအယူကြီးဖေးနဲ့သွားသုံးလို့ရမှာ။သူတို့ရှင်းချင်းတာပေးနေလို့ရမှာပေါ့။ခင်ဗျဒီနေရာတစ်ခုခုမှာပေါ့ဗျာ။အယူကြီးဖေးနဲ့သွားဝယ်မယ်ဆိုပါစို့။ရောင်းတဲ့လူကရောင်းလိုက်ပြီ။အဲ့ဒီငွေကို तू ကတခြားနေရာမှာ
No, tu kongbisi piang wai mai ni ama. Tua tong lu yam. Sen ha ji de. Ete cha nai ngam aro, thai nai ngam aro, Malaysia aro, Singapore ma aro. Elu ni ama yuri ma aro, turu lo lu ya yam abo. Piri ma aro, bhalo lu yam. Turu NUG pay ne, pasan ya bi soba so bia. NUG pay, NUG kao pui na re. Ari, lu ngui te re lu dia, NUG pay ne, te bhe ja re bo bia. How be? Di bidia dia, lana khen ya uwe me. Ara su ngui da apa ma le. Baya lam le. Turu mongko yang bhe re apu ega go, NUG pay go lakha ma la. Sena ji le. เส้นอาชีพบ่เลื่อยๆเลยจะได้နိုင်ငံเนี่ยจะได้โหบันเนี่ยမြန်မာနိုင်ငံထဲမှာရှိတယ်จะได้ဘန်เนี่ยအပြုမလုပ်လို့ရှင်ဘာအန်ယူကြီးကဘယ်လိုလုပ်ဘယ်လိုလုပ်ငွေငွေထွက်အချိန်လုပ်လို့ရမလဲဒါကျွန်တော်တို့မိတဲ့ညာနဲ့ကျွန်တော်ပြောပြတာဒီမှာဆိုရင်ဘန်စနစ်ကကတ်နေတုံးတာပေါ့ဗျာเนาะပြောမှာဆိုရင်တော့ Dilomio kat ini tau na, no? Ngueda cash, oh ngueda ni macam tau na ya. Tapi kalau kau ngueda loji misalnya, di kan ni ATM macam tau tau apa? ATM macam tau tau misalnya, ay ATM apa kemian NUG payu lakukan lola. Senarai jiwo. Kemian sign de sign macam di NUG pay bob ya, kemian phone ni pay bob. ไอ้สายนี่สายอะไรตัวดีงวยเป็นอะไรทั้งหมดทั้งหมดมันไม่ได้เป็นเนี่ยตัวก็เอาเล็กขึ้นมาแต่แกรู้ท้ายไหนไงมาพูดอะไรสูบบ้าสูบยาท้ายไหนไงที่ไปดูว่าตัวเราไหมแล้วก็มีมาบีมาชี้เลยดี PDF มีอาสูบปีนี้ได้มาเว้ยเนาะสาธารณกงเวดงเนี่ยเลยไม่รู้ละถ้า เช่นเช่นเลยเอ็นยูจีเพียตัวปีเดียเช่นเช่นแบบเปรูยามเด็กแค่มีมาในงานเนี่ยมาดมมือมือตัวผู้เอ็นนั่นสุดาเราหอบบาร์เอ็นนั่นก็เราตัวลูลุยาร์เลยถ้าเอาในงานเดียวกันอีน่าเราขมยาไอ้ที่ตัวบางก้าวเนี่ยขมยาตัวยังคงนั่นมาเท่าปะสังกูบล้าวเวมเลยแต่ทำมือเวมละนั่นทำมือเวมละเท่าไรแต่ในตัวตัวในงานเนี่ยชีเด็บบานเนี่ยตัวเวนอมาเลย ที่เมื่อมาบีอ่ะแบนี่อ่ะนี่รู้บ่เปล่าตัวอะไรอะไรอย่างเนี่ยในเงี้ยอเมริกันเนี่ยเมื่อมาบีเนี่ยหรอภาษาใจตัวรู้เลยรู้อย่างเลยพูดเนี่ยไปเลยบ้านเนี่ยไปเลยเลยอะไรอย่างเลยเขามีอายุจีบีว่าเมื่อมาบีอ่ะเล่นมาการลุ้นบาลุ้นรู้อย่างเดี๋ยวเนี่ยอายุจะมูอย่างเนี่ยชาวโลกนี่นะเขามีอายุจีอ่ะเด็กแก่เริ่มพิมพ์มาสุดเลยเชื่อกูปีตัวจุ๊ดเสียมันเนี่ยละบ่บู Balu leh sura kamyah bone yang darah keisar ni, kamyah amyai. Di awal ni apa yang besar ni yang lo bido biang bima, ay bone darah lu de. Ah, pira bujau mema pira bujau mui meong lah yang uwe darah de. Bujau mui meong lah yang uwe darah, tua orang cikum siu. Soko de, soko, ko soko, yone join dalam dia. Join ni so enti belu yang de, no keisar masiu. Tiba kah BPP, hoba kah BPP, no? Join ni so, no tempelu ya barai.